Hi everyone, this is Fuji here. ဒီဘက်မှာတော့ Fuji က Dependent DTP Visa နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုရှင်းလုပ်ပေးသွားမှာဖြစ်ပါတယ်။ကဲတဲ့ဗီဒီယိုတွေမှာလည်း Dependent DTP Visa နဲ့ပတ်သက်ပြီးတော့ဘယ်သူတွေလျှောက်လို့ရလဲဆိုတာကိုပြပြပေးခဲ့ပြီးဖြစ်ပါတယ်။ဒီတစ်ပတ်မှာတော့Dependent DTP Visa ကို apply လုပ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အသေးစိတ်ဆက်လက်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်။ Dependent DTP Visa ကို DTV holder ရဲ့အိမ်ထောင်ဘက်နဲ့မိမိရဲ့အသက်20အောက်ကလေးတွေကို Dependent DTP Visa ကိုလျှောက်ပေးလို့ရပါတယ်ရှင်။ Dependent DTP Visa လျှောက်ဖို့အတွက်ဘယ်လို document တွေလိုအပ်တယ်လဲဆိုလို့ရှိရင်မိမိရဲ့အိမ်ထောင်ဘက်အတွက်လက်ထပ်စာချုပ် notary လိုအပ်ပါတယ်။မိမိလျှောက်မဲ့နိုင်ငံပေါ်မူတည်ပြီးတော့တချို့နိုင်ငံတွေက MOFA တောင်းတတ်ပါတယ်။ဒီကတော့Fujiမျိုးသားအတွက် Dependent DTP Visa ကိုစင်ကာပူနိုင်ငံရနေပြီးတော့လျှောက်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့စင်ကာပူနိုင်ငံရဲ့Dependent DTP Visa လျှောက်တဲ့အခါမှာလိုအပ်တဲ့ document တွေကိုအခြေခံပြီးတော့ရှင်းလုပ်ပေးသွားမှာပဲဖြစ်ပါတယ်။စင်ကာပူနိုင်ငံကနေ Dependent DTP Visa လျှောက်မယ်ဆိုလို့ရှိရင်ပထမဦးဆုံးအနေနဲ့စင်ကာပူမှာနေထိုင်နေသူဖြစ်ရပါမယ်။အလယ်နဲ့လာပြီးတော့မှလျှောက်လို့မရပါဘူး။ Resident Visa အနည်းဆုံးသက်တမ်း2လကျန်ရှိရမှာဖြစ်ပါတယ်။နောက်တစ်ခုကတော့သက်တမ်းအနည်းဆုံး6လကျန်တဲ့ passport ဖြစ်ပါတယ်။နောက်ပြီးတော့ visa size ဓာတ်ပုံတစ်ပုံနဲ့လိုအပ်မှာဖြစ်ပါတယ်။ဒါတွေကတော့ Dependent DTP Visa လျှောက်မယ်ဆိုလို့ရှိရင်စင်ကာပူကနေလျှောက်မယ်ဆိုလို့ရှိရင်အခြေခံလိုအပ်တဲ့ document တွေပဲဖြစ်ပါတယ်။နောက်ပြီးတော့ apply လုပ်တဲ့အခါမှာလိုအပ်မဲ့ document တွေကိုဆက်လက်ပြီးတော့ပြပေးသွားပါမယ်။စင်ကာပူနိုင်ငံမှာနေတဲ့ Resident Visa အနည်းဆုံး2လရှိရမှာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုယ့်ရဲ့ Long Term Visa တကယ်လို့ကိုကစင်ကာပူမှာအလုပ်လုပ်နေရဆိုလို့ရှိရင်လည်းအလုပ်လုပ်တဲ့ Work Permit ကတ်ကိုရှေ့နောက်စကန်ဖတ်ပြီးတော့ attach လုပ်ပြီးတော့တင်ပေးရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ Main DTP ဟူစာရဲ့ DTP Visa Approve Letter လိုအပ်ပါတယ်။ Bank Statement လည်းလိုအပ်ပါတယ်။ထိုင်းဘတ်ငွေ9သိန်းနဲ့ညီမျှတဲ့ဘဏ်အကောင့်ဒါမှမဟုတ်လို့ရှိရင်စင်ကာပူဒေါ်လာအနည်းဆုံး2000ရှိရမှာဖြစ်ပါတယ်။တကယ်လို့ Dependent DTP Visa ရှောက်မဲ့သူကBank Statement မရှိဘူးဆိုလို့ရှိရင်လည်း Main Holder ရဲ့ဒီ bank statement ကိုပဲတင်ပြီးတော့ sponsor letter နဲ့ apply လုပ်လို့ရပါတယ်တကယ်လို့မိမိကရှိခဲ့မယ်ဆိုလို့ရှိရင်လည်းနှစ်ခုလုံးတင်လို့ရပါတယ်နောက်တစ်ခုကတော့ relationship က approve ဖြစ်ကြောင်းကိုrelationship အတွက်သူကသက်သေပြရမယ် marriage certificate ပဲဖြစ်ပါတယ်စင်ကာပူနိုင်ငံမှာရှောက်မယ်ဆိုလို့ရှိရင် marriage certificate ကဆိုလို့ရှိရင်မိမိလက်ရှိရောက်ရှိနေတဲ့နိုင်ငံရဲ့ကိုယ်နိုင်ငံရဲ့ဒီမြန်မာတန်ယုံရဲ့legalize လုပ်တဲ့တုံးလေလိုပါတယ်မြန်မာ Embassy in Singapore ရဲ့ဒီတစိမ့်တုံးကိုလိုအပ်တာဖြစ်ပါတယ်Marriage Certificate ကိုကဒီ verification ဒီမြန်မာတန်ယုံမှာတွားပြီးတော့လုပ်မယ်ဆိုလို့ရှိရင် MOFA ကအနည်းဆုံး6လအတွင်းဝင်ရမှာဖြစ်ပါတယ်အဲ့ဒါမှသာဒီမြန်မာတန်ယုံကနေပြီးတော့သူတို့က legal slide လုပ်ပေးမှာဖြစ်ပါတယ်တကယ်လို့မှ MOFA က6လကျော်နေတယ်ဆိုလို့ရှိရင်တော့MOFA ကအသစ်ပြန်လုပ်ရမှာဖြစ်ပါတယ်တကယ်လို့များမိမိရဲ့ဒီ MOFA တက်တန်းက6လကျော်နေတယ်ဆိုလို့ရှိရင် MOFA ပြန်လုပ်တာနဲ့ဒီစာလုံးမှာ legalize လုပ်ပြန်လုပ်ဖို့အတွက်အချိန်ကြီးအရန်ကြာမယ်ထင်လို့ရှိရင်ဒီကိုလက်ရှိနေတဲ့စင်ကာပူမြန်မာ Embassy မှာ legalize မလုပ်ဖ ೇನೆ မြန်မာပြည်မှာပြန်ပြီးတော့ဒီ MOFA အသစ်လုပ်ပြီးလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့ထိုင်း Embassy မှာလည်းဒီထိုင်း DTP Visa လျှောက်ဖို့အတွက်ဒီကိုယ့်ရဲ့လက်ထပ်စာချုပ်လေးကို legalize လုပ်ချင်လို့ပြောပြီးတော့အဲ့မှာလုပ်လို့ရှိရင်လည်းအဆင်ပြေပါတယ်တကယ်လို့မှကိုကအဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်အရင်ဆုံးဒီ
Thai Embassy စင်ကာပူမှာရှိတဲ့တန်ယုံကိုအရင်ဆုံးဖုန်းဆက်ပြီးတော့သူတို့နဲ့အရင်ဆုံး discuss လုပ်ပြီးတော့မှလောက်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ apply လုပ်မယ်သူရဲ့ current location ကိုတတိပြမယ် document လိုပါတယ်အဲ့ဒါကတော့မိမိစင်ကာပူမှာနေထိုင်နေအိမ်လေးစာမိမိနာမည်နဲ့register လုပ်ထားတဲ့letter ဒါမှမဟုတ်လို့ရှိရင်မိမိကဒီအိမ်မှာကိုကအိမ်ကိုငှားထားတယ်ဆိုလဲငှားထားတဲ့စာချုပ်ဒီလိုမျိုး document တွေကို submit လုပ်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ထိုင်းနိုင်ငံမှာနေထိုင်မယ်ဒီ accommodation အတွက်မိမိကထိုင်းနိုင်ငံမှာဘယ်မှာနေမှာလဲဟိုတယ်မှာနေမှာလားကိုယ်ပိုင်ငှားထားတဲ့ဒီကွန်ဒိုအပါမန်တို့မှာနေမှာလားကိုယ်ပိုင်ဝယ်ယူထားတဲ့ဒီ residential မှာနေမှာလားဆိုတော့ထိုင်းမှာနေထိုင်မယ်resident accommodation အတွက်ကိုဒီ document ကိုတင်ပေးရမှာဖြစ်ပါတယ်အခုပြပြပေးသွားတာတွေကဆိုလို့ရှိရင်ဒီ Bandhan DDP ဗီဇာကိုမိမိအိမ်တော်ဘက်အတွက်ရှောက်မဲ့သူတွေအတွက်လိုအပ်တဲ့ document တွေပဲဖြစ်ပါတယ်တကယ်လို့မှမိမိရဲ့ကလေးအတွက်ရှောက်မယ်ဆိုလို့ရှိရင်လေဒီနေရာမှာဒီ marriage certificate နေရာမှာbirth certificate လိုသွားမှာပဲဖြစ်ပါတယ်ကျန်တဲ့လိုအပ်ချက်တွေကတော့အကုန်လုံးအတူတူပဲဖြစ်ပါတယ်စာလုံးမှာဒီ Bandhan DDP ဗီဇာရှောက်မယ်ဆိုရင် processing time ကမြန်ပါတယ်စာရွက်စာတမ်းစုံမယ်ဆိုလို့ရှိရင်တစ်ပတ်အတွင်းလောက်နဲ့ကိုပဲ approve ဖြစ်ပါတယ်နောက်တစ်ခုကတော့ tip အနေနဲ့ဒီမြန်မာနိုင်ငံမှာရှိတဲ့ Thai Embassy မှာmarriage certificate ကို legal line လုပ်တဲ့ process လေးကိုထည့်ပြီးတော့ပြပြပေးသွားပါမယ်တကယ်လို့မှလုပ်ချင်တဲ့သူတွေလုပ်လို့ရအောင်အတွက်ပါအရင်ဆုံး marriage certificate ကို legal line လုပ်ဖို့အတွက် MOFA အရင်ဆုံးလုပ်ရပါမယ် MOFA လုပ်ဖို့အတွက်ဆိုလို့ရှိရင်ဒီ marriage certificate ကို notary ပြန်ရပါမယ် notary ပြန်ပြီးလို့ရှိရင် MOFA လုပ်ရပါမယ် MOFA လုပ်ပြီးလို့ရှိရင်ဒီ Thai Embassy မြန်မာတန်ယုံကိုဝင်လို့ရပါပြီဒီ legal line လုပ်ဖို့အတွက်ထိုင်းတန်ယုံမှာအရင်ဆုံးကိုက appointment ယူရပါမယ်appointment ယူပြီးလို့ရှိရင် appointment ရတဲ့ date မှာကိုလုံးမဲ့ဒီ marriage certificate ရဲ့ဒီ MOFA ရဲ့နောက်ပြီးတော့ MOFA ပါတဲ့စာရွက်ရဲ့ original စာရွက်ကိုယူပြီးတော့ဒီကိုရဲ့ appointment date မှာသွားရမှာပဲဖြစ်ပါတယ်မိမိကိုယ်တိုင်တကယ်လို့မသွားနိုင်ဘူးဆိုလို့ရှိရင်လည်းအိမ်အောင်စုစည်းရင်းထဲမှာပါတယ်မိသားစုဝင်တယောက်ကသွားပြီးတော့လုပ်ပေးလို့ရပါတယ်ထိုင်းတန်ယုံမြန်မာနိုင်ငံမှာရှိတဲ့ထိုင်းတန်ယုံမှာ legal line လုပ်ဖို့အတွက်သူရဲ့ဒီ fee ကတော့ဒီ legal line fees ကတော့စာရွက်တစ်စောင်ကို document တစ်ခုကို USD 15 ကျပ်ပေးရပါတယ် USD နဲ့ပဲသွင်းရမှာဖြစ်ပါတယ် appointment ဝင်တဲ့နေ့မှာဒီ document တွေကိုထားခဲ့ရမှာဖြစ်ပြီးတော့နောက်နေ့မှာသွားပြန်ယူလို့ရပါတယ်ဒါကတော့မြန်မာနိုင်ငံထိုင်းတန်ယုံမှာမိမိရဲ့ဒီလက်ထပ်စာချုပ်တို့ကလေးမွေးစင်းတို့ကို legal line လုပ်ချင်တဲ့သူတွေအတွက်လိုအပ်တဲ့သူတွေအတွက် tip အနေနဲ့ပြပြပေးသွားတာပဲဖြစ်ပါတယ်ဗီလော့လေးကိုအဆုံးထိနားထောင်ပြီးလို့အားလုံးကိုကျေးဇူးတင်ပါတယ်အကုန်လုံးအတွက်လည်းအသုံးဝင်မယ်လို့မျှော်လင့်ပါတယ်ရှင်နောက်ထပ်လည်းအားလုံးအတွက်အကျိုးရှိမယ်ဒီ vlog လေးတွေနဲ့ information လေးတွေကို share လုပ်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဖူကြီးရဲ့ဖူကြီးတန်ရာရီ YouTube channel ကို like and subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်